macarone dure tio colei coso a sansa nero di che so me mie na che mo da ci ci ma vuole la pi aia vale aia vale so a di ko ko le chi chu le ba so di ne ma kaung ne cha le ma ne ya chi ho ne ma kaung de u tot tot ne ma kaung de u bo no a lo de mai di ne cha ro ကောင်းဆုံးပေါ့เนาะပေါ်ဖော်မန့်ဆေးတွေရောပြီးတော့စူရာတွေလည်းမှာအောင်ဆိုတော့ဟုတ်ကဲ့အခုအားရချင်တာမှရှိပါတယ်ပုဂံဆိုတော့တောက်ဖက်နဲ့တောက်ဖက်နဲ့ဆိုတော့ဟိုစိုးရိမ်များပေါ့เนาะကဟိုဟိုပြောမယ်ကလိုက်တဲ့အချိန်မှာဟိုလဲများကြမလားလို့ကျွန်တော်အဲ့လိုမျိုးစိုးရိမ်စိတ်တော့ရှိတယ်ဒါပေမဲ့လည်းဟိုအဲ့ဒါကိုစိတ်ထည့်ထားလို့ရှင်လေမှားမှာဆိုတော့အဲ့ဒါကိုစိတ်ဖြောက်ထားလိုက်တ
အများကြီးကြိုးစားထားပါတယ်လို့ပြီးတော့ဟိုဗိဒ္ဓဒီအဘိယာဂျုံနဲ့အောင်ဘုဗ္ဗယာဂျုံနဲ့အောင်လည်းတမီးတိဆိုးရှင်းပြထားပါတယ်လို့တမီးအဘိကြပါအောင်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်